ရွေးကောက်ပွဲကျင်းပဖို့ကြိုးစားရဟာအာဏာသိမ်းစစ်ကောင်စီကနောက်ထပ်စစ်ရေးနိုင်ငံရေးအကျက်တဲတစ်ခုကိုထပ်မံဖန်တီးလိုက်တာလို့ရွေးကောက်ပွဲလေးလာစောင့်ကြည့်သူတွေနဲ့နိုင်ငံရေးအသိုင်းအဝန်းကပြောပါရယ်အောင်သူသတင်းပေးပို့ထားတာပါရှင်။အာဏာသိမ်းစစ်ကောင်စီကလက်ရှိဖြစ်ပေါ်နေတဲ့စစ်ရေးအကျက်တဲနိုင်ငံရေးအကျက်တဲနဲ့နိုင်ငံကဆက်ဆံရေးအကျက်တဲတွေအလုံးကိုကျော်လွှားနိုင်ဖို့အတွက်ရွေးကောက်ပွဲတစ်ခုကိုမဖြစ်မနေကျင်းပပြီးအဲ့ဒီကနေထွက်ပေါ်လာတဲ့အစိုးရဟာမြန်မာနိုင်ငံရဲ့တရားဝင်အစိုးရအဖြစ်နိုင်ငံတကာရဲ့အတိအမှတ်ပြုမှုကိုရယူနိုင်ဖို့ကြိုးစားလာတာလို့နိုင်ငံရေးအတိုင်းဝိုင်းကတုံ့တက်ပြောဆိုပါတယ်။အခုလိုကြိုးစားဆောင်ရွက်လာတာဟာခေတ်ဆက်ဆက်ကအာဏာသိမ်းစစ်ခေါင်းဆောင်တွေကျင့်သုံးခဲ့တဲ့နည်းစနစ်ဖြစ်ပေမဲ့ဒီကနေ့အချိန်မှာတော့ဒီနည်းလမ်းဟာအောင်မြင်နိုင်ခြင်းမရှိတော့ဘဲအဲ့ဒီရွေးကောက်ပွဲကြောင့်ပြည်တွင်းစုပုံမှုတွေအကြမ်းဖက်မှုတွေနဲ့ပြည်သူတွေတွေးမြေကြားမှုတွေဟာအခုထက်ပိုများလာနိုင်တယ်လို့လည်းတုံ့တက်မှုတွေရှိပါတယ်။55 60လောက်ဖြစ်နေပြီ။ဟုတ်ဒီတော်လိုင်းအင်အားစုကတင်ကြတာလေဆိုတော့နောက်တချို့မြို့နယ်တွေမှာလည်းမတိမင်းဖြစ်တဲ့တည်းပဲရွေးကောက်ပွဲလုပ်လို့ရမှာပေါ့ရွေးကောက်ပွဲမဲဥထောင်လို့ရှိရင်လူတွေလာရဲမှာမဟုတ်ဘူးဘယ်နဲ့မြို့နယ်မှာသူကလုပ်နိုင်ပါလဲအဲလူတွေကိုသူကဘယ်လိုပေါ့ပြီးတော့သူကရှင်းအောင်ပြီးတော့မဲချက်ခိုင်းပါလဲအဲ့မှာကိုတော်တော်ဟိုအခက်ခဲရှိသေးတယ်နော်အဖြေပြောက်တယ်လည်းရှိနေတယ်အနာသိစကောင်စီကကြိုးစားနေတဲ့ရွေးကောက်ပွဲစနစ်ဟာအချိုးကျကိုစားပြုပီယာရွေးကောက်ပွဲစနစ်ဖြစ်ပြီးဒီစနစ်ဟာတနင်္ဂနွေလုံးအနှံ့မှာရွေးကောက်ပွဲကျင်းပဖို့မလိုအပ်ဘဲလွှတ်တော်အတွင်းလိုအပ်နေတဲ့လွှတ်တော်ကိုယ်စားလှယ်အရေးအတွက်ရအောင်စစ်တပ်ထိန်းချုပ်ထားနိုင်တဲ့မြို့ပေါ်တွေကနေကျင်းပလို့ရတဲ့စနစ်တစ်ခုကိုပုံဖော်ဖို့စစ်တပ်ကကြိုးစားနေတာလို့ရွေးကောက်ပွဲလေ့လာစောင့်ကြည့်တဲ့သူတွေကတုံ့တက်ပြောဆိုပါတယ်အခုလိုမျိုးရွေးကောက်ပွဲတစ်ခုကိုအတင်းအကျပ်ပြုလုပ်ပြီးအရင်အာဏာသိမ်းခဲ့တဲ့အချိန်တွေကလိုနိုင်ငံရေးစနစ်တစ်ခုကိုပြောင်းလဲလိုက်ရင်နိုင်ငံတကာအနေနဲ့ထောက်ခံမှုရှိလာနိုင်တယ်လို့စဉ်းစားလှုပ်ဆောင်ချက်ဟာလက်ရှိဖြစ်ပျက်နေတဲ့အခြေအနေထက်ပိုမိုဆိုးရွားတဲ့အခြေအနေတွေနဲ့ကြုံလာနိုင်တယ်လို့အမည်မဖော်လိုတဲ့ရွေးကောက်ပွဲစောင့်ကြည့်လေ့လာရေးအဖွဲ့အစည်းတစ်ခုရဲ့တာဝန်ရှိသူတယောက်ကသုံးသပ်ပြောဆိုပါတယ်။ရွေးကောက်ပွဲစနစ်ကြီးကိုအကြောင်းလဲဖို့ကြိုးစားနေရဒီရေရှည်မှာဒီမိုကရေစီနိုင်ငံတစ်နိုင်ငံကိုတည်ဆောက်ဖို့အတွက်ရေကန်ဒီကန်နဲ့ကောင်းဖြစ်အောင်တည်ဆောက်နေရတယ်မဟုတ်ဘူးပေါ့နော်။ဆိုတော့အဲ့လိုမျိုးဖြစ်တဲ့အတွက်ဘာဖြစ်နိုင်လဲဆိုလို့ရှိရင်လက်ရှိချိန်မှာဒီတိုင်းသားတော်လည်းအင်အားစုတော်များသည်လည်းဒီထိတ်ဆုံးမှုတိုင်းသားတို့ရှားတော့ကြပြီအုပ်ချုပ်ရေးလည်းထူထောင်ထားပြီးသားဖြစ်သွားပြီဆိုတော့အဲ့လိုမျိုးဖြစ်သွားပြီးတဲ့အချိန်မှာဒီနိုင်ငံကကနေပြားဆုံးပြီးတော့ဒီပြားမယ်ဟိုကထိတ်ဆုံးတဲ့ရေကောက်ပွဲစနစ်ကိုဟိုအားပေးပြီးတော့မှတွန်းအားပေးတယ်ဆိုလို့ရှိရင်အဲ့ဒါကဂျေစီဒီနိုင်ငံရဲ့ဟိုမငြင်းညမ်းမှုပို့ပြီးတော့ဟိုတွန်းဖို့ရန်ရောက်တယ်ပေါ့နော်ဆိုတော့ဖြစ်လာဖို့မရမကကြိုးစားရင်လည်းအကောင့်ဆက်ဆိုးပဲပို့ပြီးတော့ဟိုဖြစ်လာလိမ့်မယ်ပေါ့နော်ဆိုတော့ဒီနိုင်ငံရဲ့ဟိုအဖြေကရေရှည်လက်ရှိတိုက်ခိုက်နေတဲ့ဒေါ်လာနဲ့ဒီရေကောက်ပွဲတစ်ခုဖြစ်တာလို့ဒီရောကြတော့ရက်တန်သွားတာပေါ့ဆိုတော့ဒီကိုကတော့မဖြစ်နိုင်ဘူးလို့ကျွန်တော်မြင်တယ်အနာသိစကောင်းဆောင်ပူဂျုံမူကြီးမဲအောင်လှိုင်ကတော့2025ခုနှစ်ထဲမှာရေကောက်ပွဲကိုမဖြစ်ဖြစ်အောင်ကျင်းပမယ်လို့ပြောဆိုထားပါတယ်လက်ရှိအချိန်ထိတော့အနာသိစကောင်းဆောင်ကဖွဲ့စည်းထားတဲ့ပြည်တော်စုရွေးကောက်ပွဲကော်မရှင်က2025ခုနှစ်ထဲမှာကျင်းပမဲ့ရွေးကောက်ပွဲစနစ်နဲ့ပတ်သက်လို့နိုင်ငံရေးပါတီတွေကိုတရားဝင်အတည်ပြုအကြောင်းကြားပြောဆိုထားတာမရှိသေးပါဘူးကျွန်တော်အောင်သူပါခင်ဗျာ